အားလုံးပဲမင်္ဂလာပါဆရာမင်းမြတ်သူရာရဲ့မြေရှုံမိုးပြန်ဘောဆန်အပိုင်း6အဲ့ဒီချိန်မှာဥဒတိကိုမြေထားတွဲဆောင်များဝိုင်းရှာတဲ့အခါမှာ၎င်းကိုမတွေ့ပဲဥဒတိပျောက်ဆုံးသွားခဲ့တယ်ဘောဆန်ကဥဒတိဆိုတဲ့လူကြီးကိုကြည့်တယ်ကျုပ်ကိုခုလိုကူညီတာကျေးဇူးတင်ပါတယ်ဗျာဥဒတိတာမကူညီရင်မျိုးလူတို့ကကျုပ်ကိုဝိုင်းပြီးရိုက်ကြမှာဗျာဥဒတိကဘောဆန်ကိုကြည့်တယ်မင်းလိုမျိုးမြေရှုံးမိုးပြနိုင်တဲ့ပုဂ္ဂိုလ်ကိုဘလူလူကမှဒုက္ခမပေးနိုင်ပါဘူးကွာ။ဘာမှမပူပါနဲ့။ဘိုးဆန်ကမိမရဲ့အစွမ်းတက်တဲ့သူကိုဖော်ထုတ်ပြောလိုက်တဲ့ဦးတက်တိကိုအော်စွာချီးတယ်။ဦးတက်တိကဘိုးဆန်ကိုမခုမခံချီးတယ်။မင်းမဘလူအစွမ်းတက်တဲ့စီရဲဆိုတာငါရိပ်ဆာမိပါတယ်။အဲ့ဒီချိန်မှာဘိုးဆန်ရဲ့ညီကောင်ပလေးဖွဲမှလူများရောက်ရှိလာကြတယ်ခင်ခင်ကိုဘလူပဲပေါ့ဒဲလို့သာရပုံမေးမြန်းနေဘိုးဆန်ကအဲလူများအမေကိုမဖြေနိုင်တဲ့ခါမှာဝေးလေချောင်ဘက်ဖြေရှင်ရတယ်ကျုပ်ကဆရာကြီးဥရှိဟာမတရားဆွဆဲခဲ့ရတယ်ဆိုပြီးစိတ်မကောင်းဖြစ်နေတာဗျဆရာကြီးလို့သူတော်ကောင်းဆေးဆရာကြီးကဒီလိုမတော်တော့ပါရှိပါမလားဗျဒါကြောင့်ဆရာကြီးရဲ့ချံကိုအမေဆောင်ကြည့်နေမိတယ်အတိလို့ပြောတဲ့ခါမှာဌာနဦးကစိတ်ဝင်စားစွာမျက်မှောင်ကျုံနေနေပါဦးမောင်ရင်ရင်ကျုပ်တို့ပလီတီလေအိုးရှိဝါရဲ့အလွန်ဝေးဒီပျောက်ဆုံးသွားတဲ့အတွက်စုံစမ်းနေရပြီဒါပေမဲ့မောင်ရင်ကဘာဖြစ်လို့ကျုပ်တို့ပလီတီထက်နှာတပြားတာတော်လာလေဘိုးစံကဌာနဦးရဲ့မိကြောင့်အဖေရခတ်တော်တယ်မိမိကိုကိုမိမိအထင်ကြီးသူတို့ရဲ့အမှုရာနဲ့ဂျာဟာရိုချိုကစုံတော်ကြီးဦးဆန်ရှာဝတ်ထုတွေအမြဲဖတ်နေတာဗျဒါကြောင့်အမှုသွားမှုလာနဲ့ပတ်သက်ပြီးစဉ်စားဆင်ခြင်နေနေရမှာတော်ယုံပလိတိထက်တာတယ်ညမပြီကပလိအများစုဟာအရေးချင်းမပြေဆုံးဘူးအတိလို့ပြောတဲ့ခါမှာပလိများကမျက်စိမျက်နှာပြက်ကုန်ကြတယ်ဌာနအုပ်ကြီးကမျက်နှာအောင်မဲတယ်မောင်ရင်ကခင်ခင်ဆိုတဲ့မိမကိုပါကြောင့်တန်တရားဖြစ်တာလေခင်ခင်ဟာဆရာကြီးဥရှိဟွာရဲ့သူ့မတယောက်ဖြစ်လို့ကျုပ်တို့ပလေးတီကတော့တန်တရားမဖြစ်ဘူးအဲ့ဒီခါမှာဘိုးဆန်ကပလေးများမိမိကိုအထင်ကြီးနေတယ်ဖြစ်ကိုဖြည့်ရှင်းရနေလန့်မြင်တွေ့တော့တယ်ကျုပ်ကိုအထင်မကြီးပါနဲ့ဗျကျုပ်ဟာလွန်ခဲ့တဲ့နှစ်ကမြို့တစ်မြို့မှာရုံပိုင်ကြီးတယောက်ရဲ့အစီအပါလောက်ခဲ့ပူပါလေအဲ့တုန်းကခင်ခင်ဆိုတဲ့မိမရုံပိုင်ကြီးကိုချေဆောင်ပြီးရွှေငွေလဝဲနာတွေခိုးယူသွားခဲ့တယ်။ဒါကြောင့်အိုးချွေဝါရဲ့ channel မှာခင်ခင်ဆိုတဲ့မိမကိုမြင်မြင်ချင်းသူမဟာမကောင်းတဲ့အချင်းစရိုက်ရှိမယ်လို့သိလိုက်တယ်။ဌာနဦးကြီးကမျက်နှာအောင်မေးတယ်။ဒါဆိုရင်လေအစကလေးကရှင်းရှင်းပြောလိုက်ပါကိုလူရဲ့ကိုလူကမြမပြပလိတ်တွေအရေးချင်းမပြေဆုံးဘူး။ဖာညာနဲ့ဇကလုံးကြီးတွေနဲ့ကျုပ်တို့ကိုတွေ့သွားတယ်။ပြီးတဲ့အခါမှာပလိတ်များကဘိုးဆန်ကိုဆက်လက်မြင်မြန်ချင်းမရှိတော့ဘူး။ပလိတ်ဌာနကိုပြန်လဲပြီးထောက်ခါသွားကြတယ်။ဘိုးဆန်ကပလိတ်ဌာနမှာထွက်လာခဲ့ပြီးအရှိကောင်းနဲ့ညောင်ပင်တစ်ပင်အောင်မှရှိတဲ့ရေချမ်းစင်အောင်မြင်တဲ့အခါမှာရေတစ်ခွက်ကိုခတ်တော့တယ်။သူကပလိများရဲ့တယောက်တစ်ပေါက်မိမြန်နဲ့မိခုံများကိုဖြေဆိုပြီးအားချောင်းနေခဲ့ပြီအဲ့ဒီချိန်မှာပဲညောင်မင်းကြီးရဲ့နောက်ကနေပြီးအိုတက်တီဆိုတဲ့လူကြီးထွက်လာတယ်ဘလို့လဲမြေရှုံးမိုးပြန်ပုံစံပလိတရဲ့မိခုံနဲ့ဖြေလို့အတော့အားချောက်သွားပြီလားပုံစံကအိုတက်တီရဲ့မိခုံကြောင့်ပြန်မအောင်ချုံနေအိုတက်တီကျုပ်ကိုဘလို့တင်နေလဲဦးတတိကဘိုးဆန်ကိုကြည့်တယ်။မောင်ရင်ဟာလူတက်တမ်းမတရားမရှိတဲ့သူဆန်နဲ့အသိမြင့်တရားရှိသူဆိုတာကြိုရင်မိတယ်။အမျိုးမျိုးနေနေမှာအမျက်ကြီးစားခေါင်းပေါက်ဖြတ်သူတွေကိုမောင်ရင်ဒုက္ခပေးခဲ့တာကြုံသေးတယ်။ရှင်းရှင်းပြောရရင်မောင်ရင်ကို
စောရပညာသင်ပေးတဲ့ကဗျာကြီးကကျုပ်ရဲ့မိတ်ဆွေပဲ။ဘိုးဆန်မှာအိုတက်တီရဲ့စကားများမငင်ဆန်နိုင်တော့ပါ။ဒါနဲ့နေပါအောင်။အိုတက်တီကကျုပ်ရဲ့ချောင်းသိနေဆိုတော့ဘလို့ကြီးရဲ့ချက်နဲ့စုံစမ်းလာလေ။အိုတက်တီကကောင်းငင်နေ။မောင်ရင်သဘောပေါက်လွယ်သားပဲ။ဒီချောင်းလေးပြောရမယ်ဆိုရင်တော့အရှိကြီးပြောရမယ်ကွာ။ဒါပေမဲ့မောင်ရင်ဟာအများအချိုးဆောင်နဲ့အလုတ်တိတ်လုံနေဆိုတာကျုပ်သိပြီးပြီ။ဒါကြောင့်ကျုပ်မောင်ရင်ကိုအခုနေတောင်းမဲ့လောက်ကလေအများအချိုးဆောင်နဲ့အလုတ်ပါပဲ။ရှင်းရှင်းပြောရရင်ဒိုင်းပြည်နဲ့လူမျိုးကောင်းချိုးအတွက်လောက်ရမယ်အလုတ်ပဲ။ဘိုးဆန်ကအိုသေးသေးရဲ့စကားကြောင့်ဒိုင်းပြည်နဲ့လူမျိုးရဲ့ကောင်းချိုးလောက်ရမယ်ဟုတ်လား။ဘလို့အလုံမျိုးလဲ။ကျုပ်စိတ်ဝင်စားပါတယ်။အိုတက်တီကတပြင်းကိုချတယ်။မောင်ရင်စိတ်ဝင်စားမယ်ဆိုတာကြောက်တည်ပါတယ်။ဒီချောင်းလေးကိုမောင်ရင်သိအောင်အေးဆေးဆေးပြောပြချင်တယ်။ဒါပေမဲ့ဒီမျိုးမှာတော့ပြောလို့မဖြစ်အောင်မောင်ရင်ကျုံနဲ့လိုက်ခဲ့ပြီတော့ဖိုးဆန်မှာအိုတက်တီရဲ့စကားကြောင့်ကြောက်တည်မျိုးကခွာလို့မရသေးဘူး။ကြောက်ချစားလို့တဲ့တော်ဝင်နေရှိသေးတယ်။နောက်ပြီးမျိုးလူသူရဲ့ငွေကြီးဥစ္စာတွေမဆုံးရှုံးအောင်ကုညီပေးတဲ့အတွက်ကျုပ်ကိုကောင်းပြုပွဲလုပ်အောင်မေးတဲ့။အိုတက်တီကကောင်းရရင်နေ။မင်းရဲ့ချမ်းချောင်းအလုပ်တောင်းဝင်ထက်အစာပေါင်းများစွာအရေးကြီးတဲ့တောင်းဝင်ကိုထမ်းရမှာကွာ။နောက်ပြီးတော့ဂုံအပြုတ်ခံနေဆိုတာအကျိုးမြတ်ကောပြီးအလုံလုံးတဲ့လူတွေစိတ်တက်ပဲကွာ။ဘာအကျိုးမှမမြတ်ကိုတဲ့လူဟာဂုံပြုတ်ခံစရာမလိုဘူး။ဒိုင်းပြည်နယ်လူမျိုးအကျိုးအတွက်အလုံးကြီးတဲ့တာဝန်ကြီးတရက်ကိုထမ်းဆောင်မှုရှိတယ်။ဒီအတွက်မင်းကို၃ရက်အချိန်ပေးမယ်။၃ရက်ပြည့်တဲ့နေ့နာနာစောစောထားပြီးဒီနေ့ရရောက်လာခဲ့ပါ။အတိလို့ပြောပြီးအိုတက်တီထွက်သွားတယ်။ဘိုးဆန်မှတွေ့ဝေးပြီးကြည့်ခဲ့တယ်။မိမိကအများကြီးထင်ကြီးလေးစားမှုခံလို့တဲ့စိတ်ဓာတ်မရှိပါ။သူကချစ်သူများနဲ့အမျက်စီစားကောင်းမှုပြသူများကိုရှာဖွေအပြစ်ပေးခဲ့တယ်။မိမိကိုယ်စားရှိသမျှတိုက်ခိုက်နိုင်နေခဲ့တယ်။ဘလို့ဝင်ဖြစ်စေယခုချိန်မှာအဲ့ဒီလူတွေကိုလောက်ကရန်နေငွေတလို့ရှိတယ်။ဥတ္တတိခေါ်ဆောင်ရာလိုက်ပါရန်ဆုံးဖြတ်တယ်။နောက်တစ်နေ့ရောက်တဲ့အခါမှာဈေးစရာကြီးအိုးရွှေဘာကဘိုးဆန်ကိုကျေသူတင်ကြောင်းအချိန်ချင်းပြောတယ်။ဘိုးဆန်ကိုတာတပြည့်အဖြစ်ဝေးစားလို့ဒီလိုပြောတယ်ဆရာကြီးကသူရဲ့သမီးအချောလေးနဲ့ပဲဘိုးဆန်ကိုပေးစားလို့ကြောင်းအချိန်မပြောတယ်ဘိုးဆန်မှာမိမိရရှိတဲ့အခွင့်အရေးကြောင့်အထိတ်တလန့်ဖြစ်သွားပြီဒီမျိုးကအမြန်ဆုံးထွက်ခွာရန်ဆုံးဖြတ်တယ်မျိုးပေါ်မှာရှိတဲ့လူကြီးများကလည်းဘိုးဆန်ကိုလာရောက်ပြီးနောက်ချောင်းရဆိုရင်မိမြန်ကြတယ်ဘိုးဆန်ကိုတံပုံရိုက်ပြီးဘိုးဆန်ရဲ့တံပုံကိုကောက်ပြုတ်ဖွဲကျင်းပရနေရမှာချိတ်ဆွဲမယ်လို့ပြောကြတယ်။မျိုးဖော်မှရှိတဲ့ကြပြအလင်ကတီကုံရန်အလွန်ဝါနာပါတဲ့အဖိုးကြီးကဖိုးဆန်ရွယ်ဆက်တဲ့ကိုစတုဆက်မယ်လို့ဆိုတယ်။မျိုးဖော်မှရှိတဲ့အလွန်တချင်းတီဆိုတဲ့ဆောင်းကိုပါအောင်ဆိုတဲ့လူကြီးကလည်းဆောင်းကိုကိုယ်တိုင်ဒိတ်ခတ်မယ်လို့ဆိုတယ်။အဲ့ဒီခါမှာတချင်းဆိုရမျက်ဆောင်ထိုးနေတဲ့မိမကြီးတဦးနဲ့နေရာလူတွေအဲ့ဒီလိုနေရာလူရင်ငယ်ချိုးငယ်နံများဖော်ပြီးရံပြစ်ကုန်ကြတယ်။ဘိုးဆန်ရဲ့ရေဆာတက်တီကုန်ရတုဆက်ဆူရံအတွက်တပြာယူအဖိုးကြီးနှုတ်။အပြိုင်ဆိုင်လာရောက်ပြီးဘိုးဆန်ရဲ့နောက်ချောင်းကိုမေးမြန်းတယ်။ဘိုးဆန်ကမိမိရဲ့ဘဝနောက်ချောင်းကိုတာမန်လက်ထက်မှာစိန်သားတဦးသားဖြစ်ကြောင်းဂျိုးသားစွာဖွင့်ဆိုတော်လေ။ရတုဆက်ဆူတဲ့အဖိုးကြီးတွေကလိုလာတတ်ပေါ်ပြီးချက်ကားပြီးရေဆက်ကြတယ်။ဘိုးဆန်ကလဲမီများစွာပိုင်ဆိုင်တဲ့လဲပိုင်ရှင်တတိသားလေးတို့ဖြစ်ပြီးတတိသားဘွားနဲ့နေထိုင်ပြီးငင်းွေပြီးဘွားအတွေ့အကြုံချရန်အတွက်ထွက်လာသူဖြစ်ကြောင်းဆက်ဆိုတယ်။ဘိုးဆန်ကအဖိုးကြီးများဆက်ဆိုတဲ့လွန်စွာပြင်းပွေကောင်းပြီးအမှန်ဆို၍တလုံးတစ်ပါသာမှမပါနဲ့မိမိရဲ့သူနားထောင်ပြီးအလွန်စိတ်ပြတ်သွားတယ်။ဘိုးဆန်ကမျိုးပေါ်မှာရှိတဲ့လူများကုန်ပြွေးပြုတ်လုပ်ရန်ပြင်ဆင်နေခြင်းကိုကြည့်ပြီး
အဲလူများကမိမိကိုကော်ပြန်အကြောင်းပြောပြီး၎င်းတို့လုံဆောင်ချက်များပေါ်လင်းအောင်စူးစမ်းနေကြောင်းတတိထားမိတယ်။၎င်းတို့ရဲ့အထိတ်ခွေမဲ့ဘဝကိုအချိန်ပြောင်းရန်အတွက်မိမိကအသုံးချကန်တဲ့ဘဝတူလို့ဖြစ်နေတယ်။ဒါကြောင့်ဖိုးဆန်ကတုံရံမြောက်တဲ့နေမှာလူအများမသိအောင်တိတ်တဆိတ်ထွက်လာခဲ့တယ်။ဖိုးဆန်ကဦးဟောင်းရွှေရဲ့ခြံနောက်ဘက်မှာတိတ်တဆိတ်ထွက်ခဲ့တယ်။အဲ့ဒီချိန်မှာသူ့ရဲ့နောက်မှာအကိုတော်တော်မလို့လား။အတန်ကြာလို့လှည့်ကြည့်တဲ့အခါမှာရွှေရွှေကိုတွေ့ရတယ်။ရွှေရွှေရဲ့လက်ထဲမှာပန်းလေးတစ်ပွင့်ကင်ထားတယ်။ရွှေရွှေကဖိုးဆန်အနေနဲ့ရှောက်လာတယ်။အကိုသွားတော့မယ်ဆိုတာကျမသိနေတယ်။ဒီလိုပကာသနာတွေကိုအကိုမခင်တွေ့ဘူးဆိုတာကျမယုံမိပါတယ်။ဘိုးဆန်ကရွှေရွှေကိုကြည့်တယ်။ဟုတ်တယ်ရွှေရွှေ။ဘယ်သူကမှမပြောပါနဲ့ကွာ။အကိုဒီမျိုးကသွားတော့မယ်။ရွှေရွှေကဘိုးဆန်ရဲ့မျက်နှာကိုချွန်ချွန်ဆာဆာကြည့်တယ်။အကိုခုလိုနမေကြော်ကြားမတော့ရင်သိကောင်းမှာပဲနော်။ဘိုးဆန်ကရွှေရွှေကိုနားမလဲစွာကြည့်တယ်။ဘာဖြစ်လို့လဲရွှေရွှေ။ရွှေရွှေကအဝေးကိုနေကြည့်တယ်။အခုခုလို့မတင်မရှာရင်ဒီမျိုးကဘယ်ထွက်တော့ပါမလဲ။အခုမတော့ဆိုရင်ရွှေရွှေတို့နဲ့တတလုံးအတူတူနေရမှာ။အခုတော့ဘိုးဆန်ကရွှေရွှေရဲ့ဂျူနာစကားကိုရှိန်မိတယ်။ညီမလေးရင်ကံမကုန်သေးရင်တော့ပြန်ဆောင်ကြမှာပေါ့ကွာအခုသွားမယ်နော်လိမ့်လိမ့်မှာမှာနေပါအတိလို့ပြောပြီးထွက်ခွာလာခဲ့တယ်ဘိုးဆန်ကဦးတက်တီနဲ့ချိန်ဆိုရညောင်ပင်ကြီးအောင်ရောက်လာခဲ့တယ်ဦးတက်တီကဘိုးဆန်ကိုဝါခမောက်တလုံးပေးပြီးဆောင်းနေခမောက်ကိုဆောင်းလိုက်ဘိုးဆန်မင်းကိုဒီမျိုးမှာလူတိုင်းတည်တဲ့ဟီးရိုတယောက်ဖြစ်နေပြီကားကိမမင်းကိုမှတ်မိရလူတွေရှိနိုင်တယ်ဘိုးဆန်မှာဦးတက်တိပေးတဲ့ခမောက်ကိုဆောင်ပြီးအတိနေရာမှာထွက်လာခဲ့တယ်။၎င်းတို့ကအဝေးပြေးပတ်စကားစီကိုအခချင်းဝေပေးပြီးခေစားခဲ့ကြတယ်။ဦးတက်တိနဲ့ဘိုးဆန်ကမြို့များတစ်မြို့ပြီးတစ်မြို့ကိုဖြတ်တန်းလာပြီးခေစားခဲ့တယ်။မြို့တစ်မြို့ကိုရောက်ရှိတဲ့အခါမှာဦးတက်တိကဓားပေါ်ကနေဆင်းပြီးဇေဒီလေးစုစုသွားပြီးဗန်းရီချံစီမီများကက်လုပြီးချစ်ကိုပူဇော်တယ်ဘိုးဆန်ကဦးတက်တီဘုရားရှိခိုးနေခြင်းကိုအနီးမှထိုင်ပြီးစောင့်ကြည့်တယ်ဘေးတဲ့ခါမှာဦးတက်တီကသူ့ရဲ့လက်ထဲမှာခြင်ထားတဲ့တောင်ဝေးရဲ့ထေကုံအယုတ်လေးတယုတ်တက်ဆင်တာတွေ့ရတယ်တောင်ဝေးရဲ့ထေမှာမိုးလေးအရေးပြုတ်လောက်ထားတဲ့ခါမှာအယုတ်ကလေးကိုလဲပြီးတက်ဆင်နိုင်တယ်ဘိုးဆန်ကဦးတက်တီရဲ့တောင်ဝေးကိုကြည့်နေတဲ့ခါမှာဦးတက်တီကတောင်ဝေထိတ်ကအယုတ်ကဦးတိန်နာပြည်ဝင်ယုတ်လို့ခေါ်တယ်ကွာဒီယုတ်ကစင်ကုန်နိုင်နဲ့ဦးတိန်မင်းကဆောင်းကိုပိုက်ပြီးစင်ပေါ်မှာရန်နေတဲ့တန်ထုလုပ်ထားတာကွာဦးတိန်မင်းဟာဒီနန်သိမ့်ပိုက်ဖို့စင်ကြီးပေါ်မှာမတရက်ဆောင်းပိုက်ပြီးဒိုင်းပြည်တယ်ဝင်လို့ဦးတိန်နာပြည်ဝင်ယုတ်လို့ခေါ်တယ်ကွာဦးတိန်နာပြည်ဝင်ယုတ်ဟာရန်အပေါင်းကိုအောင်းနိုင်တယ်ငါတို့ရဲ့တိုင်ပြည်ကိုနေချက်လောက်ကလောမြောက်ပြီးကုတီကိုနဲ့ကုချိန်ငန်းကိုပြင်ရစေဖို့အတင်းသမိတ်ဆောင်ပြီးဥဒိနာပြည်ဝင်ရုပ်ကိုတိုင်ဆောင်ရတာပဲနေချက်လောက်ကလောမြောက်ဖို့ဒုံးမြမာတွေဟာနေမျိုးမျိုးနဲ့ကြိုးစားကြတယ်အရှင်တပါပါတော်မူပြီးရင်နောက်ပိုင်းပြည်တခြားတွေဟာမြမမျိုးချစ်တွေရဲ့တော်လှန်မှုကိုနှစ်ပေါင်းများစွာကျင်းဆိုင်ခဲ့ရတယ်မြမတွေဟာလန်းနဲ့ချင်တာတို့မယ်ဆိုရင်ကဘာပေါ်မှာရှိတဲ့ဘဲစစ်တကုံမဆိုရှင်ဝင်းနဲ့တတိရှိကြတယ်။အားလို့ညီမတော်လည်းကိုတောင်းပြည်တခြားကြီးဟာဆယ်နှစ်ကျော်နေနေကြရတယ်။ဘာပဲဖြစ်ဖြစ်ညီမတမျိုးသားလုံးလွတ်မြောက်ရေးအတွက်ဂျိုးဘန်းနဲ့နေရာမှာမင်းလို့ဆွေတတိရှိရလူတယောက်အခုကြီးအများကြီးလိုအပ်တယ်။အတိခါမှာဖိုးဆန်ကဒိုင်းပြည်နဲ့လူမျိုးအတွက်ဆိုရင်တော့ကျုပ်ကူညီပါမယ်ဒါပေမဲ့ကျုပ်စီမဒီလိုစမ်းသိသိသိဘာကြောင့်ရှိနေလဲဆိုတာဒီနေ့ထိစဉ်းစားလို့မရဘူးဖိုးဆန်ရဲ့စကားကြောင့်ဦးတက်တီကလူမ
ကိုယောင်ကိုဝါဆိုတာရှိတယ်။လူတစ်ခုလုံးမှာကိုယောင်ဟာရှင်ဝင်နေတယ်။လူအသက်ရှင်နေတဲ့မြောက်ကိုယောင်ကိုဝါရှိတယ်။အဲ့ဒီယောင်ဟာလူရဲ့ခန္ဓာကိုယ်မှာရောင်မြန်ဟပ်ပြီးထွက်နေတယ်။လူရဲ့ကောင်းထားမှာဝိုင်းပြီးလင်းနေတယ်။လူခန္ဓာကိုယ်မှာနာမရှိတော့ရင်ကိုယောင်ပျောက်သွားတယ်။အနောက်နိုင်ငံတွေမှာဓာတ်ပုံပြင်သာဆွမ်းနေလူမှရှိတဲ့ကိုယောင်ကိုယ်ဝါကိုထောက်ထုတ်နိုင်ပြီကွာ။ငါတို့ဗုဒ္ဓဘာသာပကြေကားတွေမှာမျက်စောပြောင်ရေးဆွဲရင်ဦးကောင်းတော်ရဲ့ထံမှာအဝိုင်းတန်ကိုယောင်ကိုယ်ဝါရေးဆွဲလေးရှိတယ်။လူသိဆုံးပြီးရဲ့နောက်တော့ခန္ဓာသိမ်းမြခင်မှာကိုယောင်ကိုယ်ဝါထွက်သွားတယ်။ကိုယောင်ကိုယ်ဝါမြင်တွေ့ရတဲ့သူကတဆေလို့အလဲပြောကြတယ်။လူရဲ့ကိုယောင်ကိုယ်ဝါကိုမြင်တွေ့နိုင်တဲ့ထူးထူးခြားခြားအဆွမ်းရှိတဲ့ပုံကိုယ်လေးရှိတယ်။မင်းဟာအဲ့ဒီပုံကိုယ်လေးကတယောက်ပဲ။ဘိုးဆံမှာဦးတက်တဲ့စကားကိုတက်တော့နားထောင်ရင်မိမိရဲ့သူဆန်တဲ့ဆွမ်းကိုပိုင်ဆိုင်သူဖြစ်ကြောင်းပို့ပြီးသိကြသွားတယ်။ဘိုးဆံကဦးတက်တဲ့ကိုကြည့်တယ်။ကျုပ်ရဲ့အိမ်မက်တွေကအပြင်မှာအမှန်တကယ်သိမြင်ခဲ့တာဘာကြောင့်လဲ။လောကီပညာရတွေကိုလေးလာဖူးတဲ့လူတွေဆိုရင်ကောင်းကောင်းသိပါတယ်။အိမ်မက်ခီထွက်တဲ့အတွေ့အကြုံကိုတိဘက်ဖုန်ကြီးတွေကောင်းကောင်းတကြွကြတယ်။ဟိုးရင်ကလူသားတွေအားလုံးနန်းနဲ့ဝင်ခီထွက်နိုင်ကြတယ်။နောက်တော့လောဘဒေါသမောဟတွေဖုန်လန်လာတဲ့အခါမှာအိမ်မက်ခီမထွက်နိုင်တော့ဘူး။နန်းနဲ့ဝင်ခီထွက်တဲ့အချင်းကိုမကျင်မဲနဲ့ပင်ကိုပါရမီရအလွန်လွတ်တလန်းနေရတွေရှိနိုင်တယ်။မင်းဟာမကျင့်ကြံမဲ့အလိုလိုတကြွနေရလူပဲ။ဘိုးဆံကတခါကစည်ရင်ကလူငယ်များမိမိတင်ချိုင်ပေါ်မှာတွားရောက်တာရှိပြီ။အယုချေဦးတော်တင်နေတွေ့ဆုံခဲ့ပုံ။အတိလိုတွေ့ဆုံပြီးနောက်ပိုင်းလူမှရှိတဲ့ကိုယောင်ကိုဝါကိုမြင်တွေ့ရပုံ။အိမ်မက်ကြီးထွက်နိုင်ပုံများပျော်ပြားတယ်။ဘိုးဆံရဲ့စကားကိုနားထောင်ပြီးတဲ့အခါမှာဦးတတိကမင်းနဲ့တင်ချိုင်မှာပထမဆက်ရသူဆုံးခဲ့တဲ့ပုဂ္ဂိုလ်ကြီးဟာမြေရှောင်းဝိဇ္ဇာတယောက်ဖြစ်နိုင်တယ်။ဒါမှမဟုတ်စိတ်တဆဖြစ်နေတဲ့လူတယောက်လည်းဖြစ်ရင်ဖြစ်မင်းဘာပဲဖြစ်ဖြစ်မင်းရဲ့ခန္ဓာကိုယ်ထဲမှာပင်ကိုယ်စွာမရှိဘဲနဲ့ဒီလိုအစွမ်းတတိတွေမဖြစ်နိုင်ပါဘူး။ဦးတာတီဟာမြေရှောင်းဝိဇ္ဇာကြီးဖြစ်မယ်ဆိုရင်မင်းရဲ့ကိုယ်မှာဂိမ်းအောင်နေတဲ့ပင်ကိုယ်စွာတွေကိုနှိုးစွပေးလိုက်တာဖြစ်နိုင်တယ်။နန်းနဲ့ဝိဉ္ဇီထွက်နိုင်တဲ့အခါမှာရုံးနေတဲ့ကိုငွေရုံးငယ်နဲ့ဆွဲထားတယ်လူတိုင်းလူတိုင်းဟာမှတ်မျော်နေမယ်နံပြန်နေဖြစ်မျိုးကြုံတွေ့ရတယ်ဒါပေမဲ့စနစ်တကျလေးချင်းထားတဲ့သူတော်လေးရင်နံကိုလွတ်ချင်တဲ့နေရာလွတ်လို့ရတယ်နံလောကမှာအချိန်ဟာအဓိကမဟုတ်ဘူးဘလောက်ပဲခရီးဝဲဝဲနံကိုလွတ်လိုက်ရင်ချက်ချင်းရောက်နိုင်တယ်လူတွေဟာတခါတည်းမှာနံပြန်နေဖြစ်မျိုးမှတ်မျော်နေမယ်ကြုံရတယ်ဒါပေမဲ့လေးချင်းထားတဲ့သူမဟုတ်တဲ့ခါမှာတုံလုံးချောက်ချောက်သွားတဲ့တဲ့။နှံပြန်ရင်ကတုံရင်လန့်လို့လာပြီ။ဗဇက်ကအော်ရတာမျိုးတောင်ဖြစ်တတ်တယ်။ဘသူပဲဖြစ်ဖြစ်နန်းကိုကောင်းကောင်းထိချုပ်ပြီးတော့ဝင်ခီးသွားနိုင်တယ်။အတိလိုမျိုးရှီလျားစွာပြောပြတဲ့ခါမှာဘိုးဆံကဒါဆိုရင်ကျုပ်လိုမျိုးအိမ်မက်ခီးထွက်နိုင်တဲ့သူတွေအများကြီးရှိတာပေါ့။ဦးတတိကတောင်းငိမ့်နေဒီဘက်မှာနန်းနဲ့ခီးတော့နိုင်တဲ့လာမဖုံးတို့ကြီးတွေအများကြီးရှိတယ်။အနောက်တိုင်းမှာလည်းဒီပညာကိုလေးလာနေကြတယ်။ဝိညာဉ်လွင်နေလို့အများကတည်ကြတယ်။ပါရမီရှိလို့ဝိညာဉ်ခီးထွက်နိုင်တဲ့ပုဂ္ဂိုလ်တွေဟာပို့ပြီးထိုးချော်ကြတယ်။မင်းဟာပင်ကိုပါရမီရအိမ်မက်ခီးထွက်နိုင်တဲ့ပုဂ္ဂိုလ်တစ်ယောက်ပဲ။အိမ်မက်ခီးထွက်ရင်လည်းလူဟာမမြင်အပ်တဲ့အရာတွေမြင်တွေ့ရတယ်။သူတစ်ပါးရဲ့အထွေကိုမြင်ပြီးလောဘဒေါသမောဟမတင်ချုံနိုင်ရင်အိမ်မက်ကြီးထွက်တဲ့အစံတွေဟာပျောက်ကွယ်သွားနိုင်တယ်။ဘိုးဆံကကောင်းနေတယ်။ဒါတော့ဟုတ်တယ်ဗျ။အိမ်မက်ကြီးထွက်ရင်တွေ့ရမြင်ရတာတွေဟာကျုပ်အတွက်အထူးဆန်နေပြီ။ဘာပဲဖြစ်ဖြစ်အများကောင်းချိုးအတွက်အလုံးလုံးပဲဆိုပြီးကိုယ်စိတ်ကိုထိန်ထားရတယ်။မင်းရဲ့စိတ်တော်သာမှန်ကန်တဲ့အတွက်ဝိဉ္ဇီထွက်တာပေါ်ပြီးအောင်မြင်မှုရခဲ့တယ်။စိတ်တော်သာညံ့မြင်ခဲ့ရင်ပင်ကိုပါရမီကြောင့်
ရှားခဲ့တဲ့အစွမ်းတတေတရားအလိုလိုပျောက်သွားနိုင်နေကွာ။ဦးတတိနဲ့တွေ့မှလန်ကီးထွက်တဲ့ကြောင့်ကြာဘူးတော့တယ်။လောကမှာထူးထူးဆန်းဆန်းဖရဲတွေအများကြီးပဲနော်။ဦးတတိကကောင်းငိမ့်နေ။လောကမှာထူးထူးဆန်းဆန်းအစွမ်းတတိပိုင်ဆိုင်သူတွေအများကြီးရှိတယ်။ဆောင်းရသည်ခိုက်ခိုက်တော့အောင်ချန်အေးပြီးခြေကမ်းမအောင်ရောက်တဲ့နေရာမှာအဝိဇ္ဇာမဝိဖေတရားကျင့်နိုင်တဲ့ဒီဘက်လာမှာဖုံးတော်ကြီးရှိတယ်။အိန္ဒိယမှာရှိတဲ့ဟာရီတက်ဆိုတဲ့ယောဂီကြီးဟာမြေကြီးထဲမှာအရှင်လက်လက်မြေမြုပ်ခံပြီးရပ်ပေါင်း40တိတိနေထိုင်ခဲ့တယ်။ပြီးတခြားနောက်ဝင်တဲ့တယောက်ဟာလူသူပရိသတ်တွေအများကြီးရှိမှလေထဲကိုဝဲပြန့်ပြနိုင်တယ်။တချို့ဇွားရှင်တွေဟာအရာဝတ္ထုတစ်ခုကိုကိုက်တွယ်ရုံနဲ့ပစ္စည်းပိုင်ရှင်ရဲ့အတိတ်အနာဂတ်ဖြစ်ရက်တွေကိုပျော်နိုင်တယ်။တချို့စွားရှင်တွေကတော့စအိတ်ထဲမှာတိတ်တိတ်ကြကြပိတ်ထားတဲ့ကနန်းသွေးတွေကိုမှန်အောင်ပြောနိုင်ကြတယ်။ဒါတွေဟာစိတ်ကူးရင်ပြီးပြောနေရမဟုတ်ဘူးကွာ။သိပ္ပံပညာထွန်းကားပါလေဆိုတဲ့အနောက်နိုင်ငံတွေမှာအချိအချိန်သုတေသနပြုနေကြတာ။လူရဲ့စိတ်တကူဟာအတိုင်းစားမရှိဘူး။လူတယောက်လက်ထဲကိုကြောက်တုံးလေးတစ်လုံးထည့်ပြီးမေးခဲ့ပါဆိုရင်အပူလောင်ပြီ။လက်ထဲကလောချသွားလိမ့်မယ်။လက်ဖွားမှလည်းအပူလောင်တဲ့တရားတွေ့လိမ့်မယ်။တချို့စိတ်တကောရှင်တွေဟာမိတွေကိုပိတ်နိုင်လင်းနိုင်တဲ့အဆွမ်းရှိတယ်။အရာဝတ္ထုတွေလေးတဲ့ရွေလျာနိုင်တယ်။အဝေးမှရှိတဲ့ပုံကိုယ်တွေရဲ့ဖြစ်ပျက်နေတဲ့အကြောင်းတွေမှန်ကန်အောင်ပြောနိုင်ကြတယ်။ဘိုးဆန်မှာဥတ္တတိရဲ့စကားများထူးခြားစွာနဲ့တန်တော်နားထောင်နေ။ဓာတ်တွေကိုဆက်ပြောင်းနေတော့ဆုံးမမဟုတ်ဘူးလောကမှာခေတ်ပညာလေမတောက်တကောက်တက်တဲ့လူတွေဟာသူတို့ကိုသူတို့ခေတ်ပညာတက်ဆိုပြီးဒူးချောက်ဆန့်ကျင်တဲ့အစွမ်းတတိပိုင်ရှင်တွေကိုပြေပြူကြတယ်အယူသီးတယ်လို့ဆိုကြတယ်တကယ်တော့သူတို့သာအယူသီးနေကြတာကွာအင်္ဂလိပ်ဆိုရသင်ပေးတဲ့ကျွန်းပညာရေးလောက်ကိုအဟုတ်ကြီးချိန်နေကြတယ်ဒါကြောင့်ငါလိုမြန်မာတွေကိုတိကိုနံကိုချင်ငံပြေရဖို့အာကျော်စားနေရပဲ။ဖိုးဆန်ကဥတ္တတိကုံ။ဒါဆိုရင်ဥတ္တတိချုပ်ကိုခိုင်မဲ့ကိစ္စပြောပါဦး။ငါတို့မြမတော်လိုက်တဲ့မာရီဟာနေချေဆိုးရောက်ကိုရာရလနဲ့ဆွဲခိုင်းပြီးနှစ်ပေါင်းများစွာဒွန်းလန်ခဲ့ကြတယ်။ဒါပေမဲ့ဘဟုကချုပ်ခိုင်းပြီးတော်လိုက်စနစ်မုတ်တဲ့အတွက်အရှုံးနဲ့သာရင်ဆိုင်ရတယ်။ဒါတောင်မှနေချေဆိုးရောက်ဟာဆယ်နှစ်ကျော်နေနေခဲ့ရတယ်။ဒါကိုကြည့်ခြင်းအဖြစ်ငါတို့မြန်မာတွေဟာရဲနေတယ်ဆိုတာပြသနေရပဲ။ငါဟာတိုင်းသားနဲ့ချေကိုတော်လန်နဲ့အားနေချက်တွေကိုကြည့်ပြီးအများကြီးညိုလေးစားတဲ့ပုဂ္ဂိုလ်တို့ကိုဖန်ပြီးဖို့စီစဉ်ခဲ့တယ်။ဘိုးဆန်မှာတပြင်းဝချတယ်။ဥတ္တတိကတခုတော့တွေးအောင်တူအွာလာကိုဖန်နေမလို့လား။ဘိုးဆန်စကားကြောင့်ဥတ္တတိကသဘောကျသွားနဲ့ခေါင်းငိန်နေ။မေမဆိုဘူးတိုင်းပြည်ကိုစိတ်ဝင်စားတာပဲငါကိုချက်ချက်လက်ချပြန်ပြောနိုင်နေဘိုးဆန်မှာတပြင်းဟူချတယ်ကျုပ်ဟာလေကူလီတယောက်ဆိုပေမဲ့မျိုးချစ်စိတ်ရှိပါတယ်ကျုပ်တို့မြမမေကိုကျူးကျော်ပြီးတိုင်းသားတွေဖိနှိပ်ချုပ်ချယ်နေတဲ့နေချေဆိုးရောက်ကိုမကြိုက်ပါဘူးနေချေဆိုးရောက်ကြောက်ဆုံးမှုအတွက်ကျုပ်မျိုးမျိုးစဉ်းစားခဲ့ဘူးတယ်ကျုပ်တို့မြမလေးဆိုပေါင်းပြီးအနေနဲ့ရဲရဲမှာပြိုင်နေတော်လန့်ပုံကံချောင်းမယ်လို့စိတ်ကူးရင်ပူတယ်အတိလို့ပြောတဲ့ခါမှာဦးတတိကဘိုးဆန်ရဲ့ပကုံးကိုပုတ်တယ်ပြောပါအောင်ကွာလူငယ်တယောက်စိတ်ကူးကိုမလေးစားပါနဲ့ဘိုးဆန်ကဆက်လက်ပြီးဒါပေမဲ့ကျုပ်ရဲ့စိတ်ကူးတွေဟာလေထဲမှာပဲပျောက်ကွယ်သွားတယ်ကျုပ်တို့မြမာတွေဟာဘီတရှာရင်နဲ့ရှင်အယားယားခင်းအောင်ကြနေပြီသူတို့ဟာအလွန်ခင်းမိတဲ့စစ်တက်လေးရှိတယ်မြမာရီရဲ့ဆင်ဟာအရှင်နှစ်ပါးပါတော်မူတော့ကနဲ့ဘာမှမချသေးဘူးဒီနေ့ထိဝလုံးခေါင်းထဲမှာပဲလာတာနေတော့ပဲဒီလိုစိတ်တမျိုးနဲ့ဘယ်လိုလုပ်ပြီးနေချက်ကိုဒုံးလင်နိုင်ပါလိမ့်ကျုပ်တို့မြမာရီခေပညာတက်ပြီးမျိုးချစ်စိတ်တဲ့ရှိသူတွေအများကြီးလို့တယ်ဆရာဆန်ရဲ့တောင်းတူလေသမားတော်လည်းကြဆုံတော့ခင်မမီလို့ပဲလို့ကြုတ်ထင်နေအတိလို့ပြောတဲ့ခါမှာဦးတတိက
高的色色奶奶谁要三爷都来一家手呢看门迷路的哭嘞毛乎乎三年们家路家手哪里爸爸嘞那好了谁个不顾及的阿内家狗还都有病奥妙九万美路送别他嘞多多表扬人三家面大里便不拉比手臂肉屁肚里的嘛得天偏美比如三家面大肚盼你美明妙的三个包裹将有没明妙的三个包压印是这样的包裹被得看比较你妈的没有大楼用着了哦用手没拿地路是在哪被得是那个啊他对某某某大妹妹拿路你妈的没有大楼啊被得这个啊天气也是啊哭啼没工地不他把我家家对待人是这样的说啦今天干嘛没事来到不大要里面啊这家古罗里路因为嘛几十家比关门开的大哥把他们无动啊给定给路啊他先给路说的这个他这家没他啊他先给人没他也得哈啊他要做老心里老病爸爸爸爸哪路面马里啊没让过庙里去的这家古罗里偏不拉病人那些苏亚里啊都退了东龙马病我的爹是月结果就对在这边奥面巴西路苏唐马里奥面给人就都准备大楼都准备个楼比保镖给就把公你不要命阿迪卡嘛我的爹就卡表手你的是家面大便不拉比手臂肉准备大楼西楼昂六千人大妹妹就对一级大哥美妙的啥阿爸呗都没马里哈在的房子不能用呢没老婆没手臂用零件的少年的那么的阿妈的事的大哥看到家里说的阿对口呢阿别听了苗不是家没大理包拉的手印就都没妈都没有大楼是老年牛逼凭你求求的阿苏亚哥懂了吗在家里是家没大哥没一片的妈不断没妙的三阿爸留阿的一段就你就看呢美妙的三个包裹送送你啊家宾美妙的三个包裹提表电器水千年大米也过着送送皮皮大皮妹大家都可以但你也过着第二次没压地方美妙的三个包裹没有黄泥嘛就消费给你美妙的三个包裹阿斯亚布就开开开开就办给阿林老宋老美妙的三个包裹但你也各当有你的不然是更有一点的咋到三百天的要是吗是也有的压力菩萨嘛我的地狗哪么来抓鸡的我的地嘛所以的地的是阿飞美妙的三个法律的礼拜过程下回难给他呗这里但你也够咋到三百天是个想要有来报都要没说的但要在你的苦被来报没来无了我的地个高阳人明天的老没来无过啥到三百斤收为美都啊而且能啊被来为吗这股傲啥起来被来的苗婆也的婆也无上给都被第六无上来被美都啊小家四十条路天马来美菩萨嘛按傲上来起来被来的苗高上啊没马起跑后啦按傲下八倍都啊明妈所谓美小家谁抱你阿瓜小家的要路渐渐淡淡你太内阿库杜哈被你的苗路过算了比一渐渐砸到塞陪他的杜哈被你的苗不完的现在那里苗子要为美得比你功能够回味别别砸到塞路路改你的杜月的比你哈被你斑马被你的苗路过今天天老盖你家楼没他将都啊傲大西的都你太内被你谁敢要紧吗都过不了路干嘛来怕你没多问不都也啥到塞瘦瘦飘飘个里吗啥到的路前都见你啊都过来怕你到没多问不都谁说了傲来人跟李瑞路你得到家里都路路过哪个原来那男女路没压无挂都个阿别曼个啥都算百姓所谓美都嘛
တကောအနာရှိတယ်ဘိုးဆန်မှာဇာတော့ဆိုင်ဖွဲ့ထားတဲ့ရောက်ချက်ရှာကြီးကိုစိတ်ဝင်စားတယ်သူ့နာမည်ဘယ်လိုခေါ်လဲဗျာဥတတိကအဝေးစီကိုငေးကြည့်တယ်ရွှေတန်လျက်တဲ့သူဟာပြည်လင်းတဲ့မြတ်ဘွားကရွှေစင်းနဲ့လှူထားတဲ့တန်လျက်တစ်ခုကိုကင်ဆောင်ထားတယ်ကွာဒါကြောင့်သူ့နာမည်ကိုရွှေတန်လျက်လို့ခေါ်ကြတယ်သူ့ရဲ့ဆိုကြတဲ့ဆိုင်ကလေးကိုလည်းပန်ဝင်းကြီးကရွှေတန်လျက်လို့တည်ကြတယ်ဆိုင်ကလေးရဲ့ဆိုင်မုတ်ရှိမှလွန်သွားကြည့်မှတဲ့ရွှေလျောင်းတန်လျက်တစ်ခုခြိုက်ထားတယ်သူစီကရွှေတန်လျက်ကိုငါမရရအောင်ယူချင်တယ်ဒီအထွတ်မင်းကုညီရလိမ့်မယ်ဘိုးဆန်မှာခေါင်းငိမ့်တယ်ခေါင်းမီကျုပ်ကိုစွမ်းညံစာရှိသမျှစူးစားပေးပါမယ်ဘယ်လိုလုပ်အောင်လဲမင်းနဲ့ငါပြည်လင်းစိတ်ကိုင်းမှုကြီးကိုတွားရမယ်ဟုတ်ကိုရောက်မှတန်လျက်ကိုဘလို့ရမယ်တိုင်ပင်ကြတာပေါ့ကွာပြီးတဲ့ခါမှာဘိုးဆန်နဲ့ဦးတတိကပြည်လင်းစိတ်ကိုင်းမှုထမဲဒဲမော်ကြီးစစီနဲ့လိုက်ပါလာခဲ့ကြတယ်တညမှာတော့ပြည်လင်းစိတ်ကိုင်းရွာကြီးတယောက်မှရှိတဲ့ရွှေတန်လျက်လိုအမိတွင်နဲ့ဇားတော့ဆိုင်လေးမှာလူအများစီကားနေခဲ့တယ်။ဆိုင်တွင်းမှာလူကြားတဲ့ချိန်မှာရွှေတန်လျက်ဆိုင်ပြင်ပန်းမှာရှိတဲ့ရွှေတန်လျက်ကြီးရဲ့နေမှာမီးပုံလေးတစ်ပုံထွန်ထားတယ်။ရွှေတန်လျက်ဇားတော့ဆိုင်လေးမှာဇားတော့ဖွေရများကိုချက်ပြုတ်သူမှာဆိုင်ရှင်ရွှေတန်လျက်ဆိုတဲ့ရောက်ချက်ရှာကြီးဖြစ်တယ်။ရောက်ချက်ရှာကြီးရွှေတန်လျက်ကဇားတော့ဆိုင်ညာလူကြားတဲ့အချိန်ဖြစ်တဲ့ခါမှာမိဘတွေမှာရောင်းမကြီးကိုတခွန်ခံခေါက်ပြီးဘိမိမ့်မှန်ပန်ချက်ပြုတ်တယ်ဆိုင်မစပွဲတို့လူငယ်တို့မှလည်းစပွဲဝိုင်းတစ်ခွိုင်းမှတစ်ဝိုင်းဟိုဒီပြေလွှာအလုံးများနေတယ်ရွှေတန်လျက်ဆန်လေးရဲ့တောင်းပတ်မှာအနေငယ်မြင်တဲ့စင်မြင်လေးတစ်ခုဖြစ်လို့ထားတယ်အဲ့ဒီစင်မြင်လေးတွင်မှာဆောင်းတလုံးပိုက်ထားတဲ့မိမချောတို့ရှိတယ်မိမချောလေးရဲ့မြင်မှာမိုးနဲ့သူစာဖြစ်တယ်မိုးနဲ့သူစာကအနည်းမှရှိတဲ့တန်ခါရောင်မှအနုပညာပါရမီရှိသူတယောက်ဖြစ်တယ်။သူမရဲ့မိဘများကရွှေတန်လျက်ထံမှအကျွေးများသာယူထားပြီးပြန်မဆက်နိုင်တဲ့အခါမှာရောက်ချက်ရှာကြည့်ရွှေတန်လျက်အလိုရစိုင်မညစဉ်ဆောင်တည်ပေးရတယ်။အတိလို့ဆောင်တည်ရမှလည်းရောက်ချက်ရှာကြီးချန်နေတဲ့တဲ့များများမောင်မောင်တစ်ချိန်ကိုတိခတ်ပေးရတယ်။သူမရဲ့တော်ဝင်မှညာဦးပိုင်းချိန်မှညာနဲ့ပိုင်ဆိုင်သိမ့်ငိမ့်သည့်ဖြစ်တယ်။ဆိုင်ကအနီးနားတန်ခါရောက်မှလူချမ်းသူချမ်းကြီးများလာရောက်စားသောက်ကြတယ်။အဲ့ဒီလိုမျိုးစားသောက်ရင်အဲ့ဒီဒေသမှာအလွန်နာမည်ကြီးတဲ့ကြာတစိတ်ရမကောက်ကိုမိဝဲကြတယ်။ဘလို့မိဝဲပြီးဘလို့မူရစေပေမဲ့ဆိုင်မှာတောင်းချမ်းဝဲသူမရှိကြပါ။ဆောင်းတင်းနေတဲ့ပိမချော်လေးကိုပင်နောင်နောက်ပြောင်ပြောင်မလုံဝင်ကြပါ။အဲ့ဒီလိုနောက်ပြောင်သူများကရွှေတန်လျက်ကအနုပညာဗီဇာမရှိသူလို့ဆွဆွဲပြီးမောက်ထုတ်တယ်။ဒါကြောင့်မိမချောလေးမိုးနဲ့သူစားကရွှေတန်လျက်ရဲ့ဆိုင်မှာအေးလူလူစောင့်တည်ခွင့်ရရှိတယ်။သူမရဲ့ဆောင်တဲ့ကိုနှစ်သက်ကြသူများကအခကျင်းဝင်များချီးမင်ကြတယ်။ဝေးစားကြီးကြများချီးမင်ကြတယ်။တခါတည်းပိနံဘတ်မှာပိလက်တံများများရောက်လာတဲ့ခါမှာရွှေသူရွှေသားများချီးမင်ခြင်းခံရတယ်။အဲ့ဒီဆိုင်မှာစပွဲတို့လောက်ကိုလောက်ကိုက်နေသူနှုံမှာအသက်30ဝန်းကျင်ယောက်ျားနှစ်ယောက်ဖြစ်တယ်။အဲ့ဒီစပွဲတို့နှစ်ယောက်ကမြေပန်းဒေသမှာရောက်ရှိလာကြပြီ။ရွှေတန်လျက်ကိုပမာမကန်ပြုတ်လုတဲ့ခါမှာရွှေတန်လျက်ရဲ့အစီပါဖြစ်နှစ်နှစ်လောက်ကပေးရမယ်။အဲ့လိုနှစ်ယောက်ကရွှေတန်လျက်ဆိုင်မှာကိုလိုယုံပြီးဘေးရန်မဝပါ။ဘာကြောင့်လဲဆိုတော့စိတ်ကန်းရွာတရာလုံးရွှေတန်လျက်ကိုလူလာသူများပြည်နေနေတယ်။ရွှေတန်လျက်ရဲ့လိုကိုစန့်ကျင်ပြီးထွက်ပြေးရင်၎င်းတို့တို့အတွက်အလွန်ကြီးမားတဲ့အနေရင်ဆိုင်ရမယ်။ရွှေတန်လျက်ဆိုင်လေးမှာဂျာမကာမီဝဲသူများအရှိန်ရလာတဲ့ခါမှာတဖြည်းဖြည်းအတန်းများကျလာတယ်။လူတိုင်းသူကတခြားဝိုင်းမှာလူတိုင်းသူကိုလက်မောင်းအားလျက်စိန်ခေါ်တယ်။အဲ့ဒီခါမှာလောင်ကြီးထမ်းမဲ့သူများစုပေါင်းလာတယ်။လူတိုင်းနှစ်ယောက်ကစပွဲကုန်များရှင်ပြီးအာချိုးမှန်တက်လမ်းမောင်းလေကြတယ်။လူတိုင်းသူကအနံ့ရရှိတဲ့ခါမှာ
လောင်ချင်းဝင်များတန်ယူတယ်။ပြီးတဲ့ခါမှာဆောင်းပိုက်ပြီးတချင်းဆုံနေတဲ့မိမချောလေးကိုငွေဆက်ကူများချီမြင်နေ။အဲ့ဒီမိခွန်းကိုသဘောကျသူများကလက်ကုပ်တစ်ဖြောင်ဖြောင်တီးပြီးအားပေးကြတယ်။ညာတန်ငယ်ညင်းတက်လာတဲ့ခါမှာရွှေတန်လေးရဲ့ဇာတောက်ဆန်လေးအရှိမချိတ်ဆွဲထားတဲ့မိဘုံကလေးမှမိမ့်မိန်သွားတယ်။မိုးရဲတောက်စားသူများလည်းဆိုင်ကားလေးတစ်ဖွဲဖွဲပြန်ကုန်ကြတယ်။ဆိုင်မှာတချင်းဆိုတဲ့မိုးနဲ့တူသားဆိုတဲ့မိန်ကလေးကဆောင်းကောက်ကလေးကိုပိုက်ပြီးဆိုင်ရဲ့ပေါ်ထက်စင်မရင်သာဟန်နဲ့တက်သွားတယ်။ရွှေတလင်းဆိုင်ထဲမှာစားသောနေသူတဦးတယောက်မှမရှိတော့ပါဘူး။အဲ့ဒီချိန်မှာဆိုင်တစ်ကောင်မှလူရဲတစ်ခုကြောက်လာတဲ့ခါမှာငွေဆက်ကူများရေတွက်နေတဲ့ရွှေတလျက်ကမျက်မှောင်ကျုံနေ။မိမိရွှေတလျက်စိုက်ပေးလိုက်ပြီဖြစ်ကြောင်းသိငေတာဖြစ်တဲ့မိဘုံကြီးလေးငြိမ့်လိုက်ခြင်းကိုမသိပေခြင်းလား။မိမိကိုတမမကန်းပြုတ်တလာလို့တွေ့မိတယ်။အဲ့ဒီခါမှာဆိုင်တွင်ကဝေဖြူဆက်ကျဲဝဲတဲ့လူတယောက်ဝင်ရောက်လာတယ်။အဲ့လူကလွန်စွာမှဩပရိယကောင်းပြီးမောက်စိတ်မွေပတိုင်းဝန်းများရှိတဲ့လူလက်ပိုင်းရွယ်တယောက်ဖြစ်တယ်။ရောက်ချာချီကဝေဖြူဆက်ဆဲဝတ်သူကိုအံ့ဩစွာနဲ့ကြည့်တယ်။ကိုနဲ့မသက်ဆိုင်တဲ့နေရာကိုသူ့လူစင်ကပါလို့လာတာလေ။ဒီဆိုင်ကအရက်ဆိုင်။ဖျားမကြိုက်တဲ့အရာတွေအများကြီးရနိုင်သေးတယ်။ဝေဖြူဆက်ဆဲဝတ်သူကတည်ကြည်တဲ့မူရနဲ့ဒီရက်ကိုရေးဘွားဆက်ဆက်ကရောက်ဖို့လို့လာခဲ့တာပဲ။ဘဝအထင်ကြီးဆိုတာကြားဘူးတယ်မဟုတ်လား။ဒီရက်မှာကျုံနဲ့ပထမဆက်ရှိတဲ့လူကိုရှာမင်းတွေ့ရင်ကဲမာမင်းအဲ့ဒီခါမှာတန်လျက်ကဘာသာတရားကိုဂျုံသူမောက်တဲ့ခါမှာမျက်နှာရှုံမဲ့တယ်။လိုင်းကိစ္စပြောပါကျုပ်ဒီဆိုင်မှာတညာသေးချင်လို့ပါဝေဖြူစင်ချင်ချင်းနဲ့ဒီဆိုင်မှာဘယ်လိုတဲမှာလဲသူ့ရုံးစင်ကိုပြောပြီးပြီဒီဆိုင်မှာဖျားမကြိုက်တဲ့အရာမှန်တယ်များအကုန်ရတယ်ဒီအတွက်စိတ်ပူစရာမလိုပါဘူးကျုပ်ရောက်တဲ့နေရာမှာအရာရာတန်ရှင်းစင်ကြဲသွားလိမ့်မယ်ရွှေတလင်းဆိုတဲ့လူကကျုပ်ကိုမယုံသေးဘူးနဲ့သူတည်းလွန်ခဲ့တဲ့ညကတောင်းတင်းကားလေးတစ်ပြောင်းကိုရှောင်မရလို့စိတ်ညစ်နေတာမယုံကြည်ပါတကယ်တော့တောင်းတင်းကားလေးဟာဘဲမမှမဟုတ်ဘူးတိုးဘက်ပေါ်ထားရိုက်တဲ့ဖူးထဲမှာကြာနေအောင်ရောင်းချီရာကြီးကလွန်ခဲ့တဲ့ညကမိမိဆူဆောင်းထားတဲ့တင်းကားပြားလေးတစ်ပြောင်းအထာမပီးပျောက်ဆုံးသွားတဲ့ခါမှာကောင်းတော့အောင်ရှာဖွေခဲ့ရတယ်။နောက်ဆုံးဘယ်နေရာမှမတွေ့တဲ့အခါမှာစိတ်ပြက်လက်ပြက်နဲ့အိမ်မရနိုင်အောင်ရှင်နေခဲ့တယ်။တောင်းတင်ကားလေးကမိမိရဲ့နောက်ဆုံးအမွေဖြစ်တဲ့အခါမှာအလွန်တန်ဖိုးထားတယ်။တောင်းတင်ကားလေးကတိုးဘက်ဖူတွေကိုရောင်းနေတယ်လို့ပြောတယ်။ရောင်းချက်ရတန်လျက်ကအိမ်ရဲ့ပေါ်ထက်ပြေးတက်ပြီးတိုးဘက်ဖူကိုမှုန်နှောက်ရှာတဲ့အခါမှာတောင်းတင်ကားလေးပြန်တွေ့အခါမှာမယုံနိုင်ဖြစ်သွားတယ်။မိမိရဲ့တောင်းတင်းကပျောက်ဆုံးခြင်းကိုဒီလူပါကြောင့်သိနေရလေ။အတိလိုတွေ့တဲ့အခါမှာဝေပြုစင်ချဲဝဲတဲ့လူကဆောင်းကိုပိုက်ပြီးရန်နေတဲ့မိုးနဲ့သူစားကိုချီတယ်။ကြံစစ်လက်ကဝဲဖို့ငွေစုနေတာဒီနေ့စုတော့ငွေတွေရလို့မြန်မြန်ပြေးသွားပြီ။မနှက်ပြန်ကြံစစ်လက်ကတော်မယ်ဆိုပြီးတော်တော်ပြောနေတဲ့ထင်းနေ။ဒါပေမဲ့ကြံစစ်လက်ကလက်ထဲမှာအဖတ်တယ်မှမဟုတ်ဘူး။အတော်ပြုံးကြည့်တဲ့မိဘတွေကချင်းငါချဖို့ကြံပန်ကြအောင်ပါပဲ။မုန်းတဲ့သူစားကအမှန်တကယ်ပဲ။ကြံစစ်တကောက်ဝယ်မယ်လို့ကြံရထားပြီးနောက်တနေ့ပတင်အရန်ကြံနေတဲ့မုန်းတဲ့သူစားကဝေဖြူစင်ချဲဝဲလူကြီးကိုကြည့်ပြီးအလွန်ရိုသေခိုင်ဆိုင်သွားပြီးဆောင်းကိုချပြီးလက်ကိုချီတယ်။သူတော်စင်ပြောတာတိမ်မှန်တာပဲ။ကျမမနဲ့ဖြန်စုသားလေးငွေတွေပြေးလို့ကြံစစ်လက်ကောက်ဝယ်ဖို့စင်သာပြီးပျော်ရှင်နေတာအဲ့ဒီခါမှာဝေဖြူစင်ကြဲဝဲကမိမိကိုကြောက်အန်းချင်နေတဲ့ဇပွဲတို့နှစ်ယောက်ကိုကြည့်တယ်မျိုးကြီးပြချီမှာမဟုတ်တဲ့လူတွေလုံးပြီးလူတကာကိုလိမ့်ညာလက်စားဖို့ချန်တဲ့လူနှစ်ယောက်ဒီရောက်တော့ဒုက္ခရောက်နေကြရင်မဟုတ်လားရှေ့ဆက်ဒီထက်ပိုပြီးဒုက္ခတွေ့လိမ့်မယ်သူ့တော်ကောင်းကိုကိုးကွယ်စေတတ်ပြီးရိုးရိုးတည်တည်နေပါဇပွဲတို့နှစ်ယောက်ရဲ့မျက်နှာကိုကနေပြတ်သွားတယ်ဇပွဲတို့တို့ကသူ့တော်စင်ဖြစ်ပြီးဘာဖြစ်လို့သူ့တပါမကောင်းပြောတာလဲရောင်းချရာကြီးရွှေတန်လျက်ကလက်ကောင်းတို့ကိုမျက်ဆောင်ခဲတယ်
ဝေပြုတ်စင်ချက်ဝေလူကသူ့တော်ကောင်းကသူ့တော်ကိုမကောင်းမပြောဘူးမကောင်းတဲ့လူကိုသာမကောင်းကြောင်းပြောပြီးလိမ္မာရင်ကြီးအောင်ဆုံးမလာဖြစ်တယ်မင်းတို့ညောင်ဟာမျိုးကြီးပြချင်မှတော့ကမင်းမသားတယောက်ကိုလိမ္မာလေပြပြီးဒုက္ခပေးဖို့ကြံပူတယ်နောက်တော့မင်းတို့ရဲ့အကြံမအောင်မြင်တာနဲ့ဒီတိတော့ကိုထွက်ပြေးလာခဲ့တာပဲကျုပ်ပြောတာမှန်မှန်ဘူးလားအဲ့ဒီခါမှာစပွဲတို့နှစ်ယောက်ကဝေဖြူစင်ကျဲဝေလူကုန်အော်လုံးတဲ့ခါမှာပါဇက်ဟောင်းတာဖြစ်ကုန်ကြတယ်